င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ22ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ Line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ကလေးမျိုးမှာစစ်ကောင်စီတပ်ဖွဲ့တွေကအမျိုးသားနှစ်ယောက်စီးလာတဲ့ဆိုင်ကယ်တွေကိုဖမ်းဆီးနေပါတယ်။ဖကန့် Sky KTV မှာပြစ်ဒတ်ခံလိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အလောင်းကိုတယ်လာတဲ့အိမ်စီးကားဟာလမ်းခီးမှာမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့ငပလီကမ်းခြေမှာဆောင်းဦးပွဲတော်ဖွင့်လှစ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်ဒီဇင်ဘာလအတွင်းတိုင်းသာလက်နက်ကင်အဖွဲ့တွေနဲ့သဘောတူညီချက်ရယူမယ်ဆိုတဲ့စစ်ကောင်စီရဲ့ပြောဆိုချက်ကလက်တွေ့မှာဖြစ်နိုင်မလားဆိုတာနဲ့ရှမ်းပြည်နယ်အတွင်းကလောင်စာဝိုင်းတွေမှာဒေသခံအာဏာပိုင်တွေဘယ်လိုမျိုးပတ်သက်နေကြသလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်ကိုင်းတိုင်းဒေတာကြီးကလေးမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအမျိုးသားနှစ်ယောက်စီးလာတဲ့ဆိုင်ကယ်တွေကိုရက်ခိုင်းပြီးစစ်ဆေးတာတွေရာမှုတာတွေလှုပ်ဆောင်နေတယ်လို့ဒေတာခံတွေကပြောပါတယ်။အခုလိုကလေးမြို့ဒေတာခံတွေကိုအမျိုးသားနှစ်ယောက်ဆိုင်ကယ်စီးရင်ဖမ်းဆီးစစ်ဆေးတာတွေလုပ်တာနဲ့ပတ်သက်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအမိန့်ကြေညာစာတစုံတရာထုတ်ပြန်တာတွေမရှိဘူးလို့ဒေတာခံတွေကပြောပါတယ်။နိုဝင်ဘာလ17ရက်နေ့နောက်ပိုင်းကစပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားတဲ့နေရာအနားမှာအမျိုးသားနှစ်ယောက်စီးလာတဲ့ဆိုင်ကယ်တွေကိုတွေ့ရင်တစီဘီအလိုထပ်စည်းလိုက်ရင်ပြစ်ခတ်မယ်လို့တတိပေချင်းချောက်တာတွေလုပ်နေတာလို့ဒေတာခံတွေကပြောပါတယ်ဖကတ် Sky KTV မှာပြစ်ဒတ်ခံလိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အလောင်းတွေကိုတည်ယူလာတဲ့စစ်ကောင်စီတပ်ရဲ့အင်စီကားကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တို့ကမိုင်းဆွဲတိုက်ခိုက်လိုက်တယ်လို့သိရပါတယ်နိုဝင်ဘာလ18ရက်နေ့ညဖကတ်မော်စီစာရက်ွက်မှာရှိတဲ့ Sky KTV မှာစားတောက်နေကြတဲ့စစ်ကောင်စီတပ်ကဗိုလ်ကြီးဇော်ဝေဆိုနဲ့တပ်သားအဆင့်ရှိသူ9ယောက်ကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကနေတွားရောက်ပစ်တက်ခဲ့တာပါအဲ့ဒီနောက်နိုဝင်ဘာလ19ရက်နေ့မနက်ပိုင်းပစ်တက်ခံလိုက်ရတဲ့အလောင်းတွေကိုတဲလာတဲ့စစ်ကောင်စီတပ်ရဲ့အင်စီကားတစ်စီးကိုလည်း KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့ကမော်စီစာကနေဖက်ကန်ဘက်ကိုပြန်လာတဲ့အချိန်နမဖြစ်ရွာ AG ဖျားကျောင်းရှိမှာ KIA PDF ပူးပေါင်းတပ်က remote mine နဲ့မိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်ကားထဲမှာပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်6ယောက်လည်းထပ်ပြီးတော့ပွဲချင်းပြီးတိုက်ဆုံခဲ့တယ်လို့သိရပါတယ်ရှင်မွန်ပြည်နယ်ကြိုက်မြော်မြို့နယ်တောင်ကလေးကျေးရွာမှာဒီကနေ့မနေ့ပိုင်းမှာစစ်ကောင်စီတပ်ကစစ်တပ်သုံးရဟတ်ရင်တွေနဲ့လာရောက်ဘုံကျဲပစ်ခတ်တိုက်ခိုက်မှုလှုပ်ဆောင်ခဲ့တာကြောင့်တရခန်လူထု2000နီးပါးဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြပါတယ်တောင်ကလေးကျေးရွာရဲစခန်းဝင်းအတွင်းခြေကုပ်နေရာယူထားတဲ့စစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့မနေ့9နိုင်လောက်မှာနှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့တဲ့နောက်အပိကျေးရွာအမြောက်တပ်ရင်းကနေ120မမလေးနဲ့ကြီးတွေနဲ့ကျေးရွာတွေအတွင်းပစ်ခတ်ခဲ့တာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ဒေသမှာနိုင်ငံရေးစစ်ရေးမတည်ငြိမ်မှုတွေရှိနေပေမဲ့လည်းငပလီကန်းချီမှာတော့စောင်းဦးပွဲတော်ကိုဖွင့်လှစ်ကျင်းပလျက်ရှိပါတယ်။ဘလို့ကျင်းပတယ်ဘာကြောင့်ကျင်းပကြရဲဆိုတာကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ငပလီကန်းချင်ဆောင်းဦးဖွင့်ပွဲတော်ကိုဒီကနေ့မနက်6နာရီမှာငပလီမြို့မြောက်ပြင်ရက်ကွက်ကနေမစင်ရက်ကွက်အထိတန်ရွေးမြို့ကိုစပီစီအဖွဲ့ကစပီအလှစီးပြီးတဲ့နောက်ငပလီမြို့မှာရှိတဲ့ပါရာဒိုင်းဟိုတယ်မှာဖွင့်ပွဲအခမ်းအနားကိုပြုလုပ်ခဲ့ကြပါတယ်အဲ့ဒီပွဲမှာရခိုင်ရင်ကျေးမွန်ကိုအဓိကထားဖော်ပြတဲ့အနေနဲ့ရခိုင်စီတော်ကိုတိခတ်ကရခိုင်ရိုးရအကာရီနဲ့ဖွင့်လှစ်ခဲ့ကြပြီးသေပပုအလှပြခြင်းဆက်ပြီးအလှစီခြင်းကပြဖျော်ဖြေခြင်းတွေအပြင်ရှော့တိုင်တက်ပွဲလွန်ဆွေးပွဲဗောလီဘောပြိုင်ပွဲတွေကိုထည့်သွင်းကျင်းပခဲ့ကြပါသေးတယ်။ဒီကနေ့ကျင်းပတဲ့ငပလီဆောင်းဦးပွဲတော်ကိုလူပေါင်း 3,000 လောက်ပါဝင်ဆင်နွှဲခဲ့တယ်လို့ငပလီမြို့ရမ်းမီရဖာတူဖြစ်တဲ့ဥထွန်းတန့်ကျော်ကနရင်းစရာကိုအခုလိုပြောပါရယ်။ခိုင်ရခိုင်နေသားတွေနဲ့ပဲအကုန်လုံးဖွင့်လာခိုင်စီတော့တီးပြီးဖွင့်လိုက်တယ်ဆန်တော့အဲ့ရခိုင်ရိုးရအကြရင်းနဲ့အကုန်လုံးဖြုတ်ပြေးတယ်ပေါ့နော်ရခိုင်ရိုးရရိုးရကိုပဲအဓိကဥစားပေးပြီးဖော်ပြသွားတယ်ဒါဆိုစတိတ်ရှိုးတွေပါနေရခိုင်ဆိုတော်တွေနဲ့လုပ်ဖို့စီစဉ်တာလေအခုဒေသခံတွေအလိုထည့်နေတာပေါ့နော်ဒါပေမဲ့လုံုံရင်းတောင်းပြချက်နဲ့ဒီနေ့သူ့အောင်ဖွင့်မပြီးဒီမှာဖွင့်မွဲဒီနေ့ခါတိုင်းတဲ့စာရင်တော့ဒီနေ့ဒီနေ့နည်းနည်းလေးစီကြတယ်ခ
ကျွန်တော်တို့ကလည်းဒီနေ့ဖွင့်မလို့လိုက်တဲ့သဘောပေါ့ငါပြန်ကြည့်ဖွင့်လိုက်တဲ့သဘောခရီးသွားပြီလားလောင်းတွေကိုတဲယူမှာဖွင့်နေရတော့အားလုံးကြည့်လို့ရတယ်ပေါ့နော်အခုလို့ဆောင်းဦးပွဲတော်ကျင်းပရတာကတော့ပြည်တွင်းပြည်ပါခရီးသွားပြည်သူတွေကိုပုံမဆွေးဆောင်နိုင်ဖို့နဲ့ဒေသခံပြည်သူတွေရဲ့အကျိုးစီးပွားအဆင်ပြေစီဖို့ရည်ရွယ်ချက်ကြောင့်ငါပလီကန်ကျင်းဆောင်းဦးခရီးသွားရသေးကိုဖွင့်လို
ပြီးခဲ့တဲ့2022ခုနှစ်ကငပလီကန်းကျစ်ဆောက်ဦးပွဲတော်ကိုငါးရက်တိုင်းတိုင်းကျင်းပခဲ့ပေမဲ့အခုနှစ်မှာတော့လုံခြုံရေးအခြေအနေတွေအရဒီကနေ့နိုဝင်ဘာလ22ရက်နေ့တရက်ထဲပဲကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။ စေကောင်းဆောင်ကတိုင်းဒေသနဲ့နိုင်ငံအဖွဲ့တွေနဲ့ငြိမ်းချမ်းရေးဆက်လက်ဆွေးနွေးနေပြီးလာရောက်ဆွေးနွေးတဲ့အဖွဲ့တွေအနေနဲ့ငြိမ်းချမ်းရေးလမ်းကြောင်းပေါ်ရှောက်လန်းလို့တဲ့သဘောထားတွေတွေ့ရှိရတယ်လို့ပြီးခဲ့တဲ့နိုဝင်ဘာလ21ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီအစည်းအဝေးမှာပြောဆိုခဲ့တာပါ။ဒါပေမဲ့တိုင်းဒေသနဲ့နိုင်ငံဆက်ဖွဲ့တွေကိုတတိယကြိမ်ထပ်မံဆွေးနွ
ကောင်းစီဘက်ကတိကျသဘောတူညီချက်ချုပ်ဆိုနိုင်မယ်အခင်းချင်းမျိုးမတွေ့ရသေးတယ်လို့အားလုံးပါဝင်တဲ့အခင်းချင်းဖြစ်မှာသဘောတူညီချက်ပေါ်ဆက်လက်လှုပ်ဆောင်နိုင်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့အခင်းချင်းသွားတော့ကသူကတခြားသဖွဲ့ရဲ့သဘောထားရေလုံးကိုကျွန်တော်တို့မြင်တဲ့အနာဂတ်နိုင်ငံရဲ့အခင်းချင်းဘယ်လိုမြင်ကျွန်တော်တို့အမြင်သဘောထားကိုပဲကျွန်တော်တို့အဆုံပြေပါဒါပေမဲ့ကျွန်တော်တို့အ
地家是细的家了么？这他这边要那多少人来看着了？在那路里头甩头说，地家老老老新，比较地家更有的，像那更比那个嘛，现在更那个，或者是你新买的这包拉起有多少样没出来，手都接到表格的，那么地家的包都你接，抽手奶奶看见没见到没对的哟。 สกังสังอาโรตอนนี้ตอนนี้การพูดในยิ่งยิ่งสุนียามาในเราเชื่อว่าจะมีโอกาสอุบลเนี่ยตอนนี้การลงพิการได้ใครมุ่งจะใช้ที่พอดูสะจงอันซีพอมาอาชีพแคมป์สุนีนี่เราสบายเลยยิ่งยิ่งลงเงินสูงสั่งเพื่อพิบิสติพยองยาปูมุจิสะจงยองอาโรแต่สายในเอียงสุริอาลงป่าวในยิ่งยิ่งสุนีมุ่งจะเลิกกันได้พี่ร้องสุยิ่งยิ่งก็พิวาพอสังได้ไม่รู้เปล่าเลยลูดูที่เอากับพิบิโดลูดูที่เอากับยาอยู่เดอที่สามมุมยิ่งมาเข้าเป็นเนี่ย จำนวนลูกเลี้ยงสิแต่ดิโมกราฟีอินอาซูดีอาโลเฟเดอร์เนตเซนเนตไทน์ลาไทน์ลาลูกพี่น้องมาไทน์ลาหนังไอ้ปฏิเดรปายบามะไทน์ลาเลนไอ้การพูดสิ่งเดียวป่ายามะสุดเดอดีหนังไอ้ปุ่นสูสุนิมุขินจียานีบิดอเบนี่นั่นสุนีดบอดตุนีเจียลาเนจำนวนลูกที่สามะแต่ดิโมกราฟีเนตปีดองสุกุจำนวนลูกที่สามในมาดาลิ จำนวนลูกพี่น้องนี่เด้แต่พี่น้องจุนยิ่งยิ่งสุดละกูจำนวนลูกพี่ว่าพอสั่งนั่นเองลูกจำนวนลูกนั่นเลยมุ่งสิบาร์เด้ทาร์เบมเนี่ยมาในเงี้ยแค่จะได้กูจ่อล้านในเมื่อดิโมกราซีเนี่ยเฟเดอรัลส์นี่กูที่สาวลูกเด็กในเงี้ยด้วยส่งสุนีย์แต่สายดูอารมณ์ป่าวเนี่ยที่แบบพี่ว่าในเงี้ยขึ้นเจงกูรอดแต่ล้านในเจมสิเดียวลูกตัวกูเป็นแค่มาเลย ผมอยู่ตลอดเลยอ่ะพอจะพี่เนี่ยลูกพี่ก็ยังผมมุ่งคอมเมนต์ได้ยังไงสิ่งที่เป็นการยิ่งยิ่งสุนีบุ๋มพี่ขออยากได้ลูกตัวอย่างสุนีบุ๋มเลยพอจะเป็นสุนีท่าทางมีสิ่งที่บุ๋มรู้สบายเลยสุนีบุ๋มทำให้ดีเซมาลาคุยนู่นเป็นมาลาพี่มีสิ่งที่เซมาลาคุยจริงๆจุดนั้นรู้ใครก็มุ่งเรื่องบ้ามาไม่มาจ่ายอะไรบ้างเนาะไอ้ที่บ้ามาเราใครก็ไม่บ้ามาตัวยิ่งตัวยิ่งสุดละเลยไปคุยจริงๆเราไม่สุนีอยากดูไอ้พวกงานย
တဲ့ပြီးတော့ဒါအပြင်စစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးမှုမှာဒေတာရန်ခြေပြုတဲ့ဒေတာဖွံ့ဖြိုးရေးငြိမ်းချမ်းရေးအပါအဝင်ဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးပါတီစုံဒီမိုကရေစီစနစ်အခြေခံတဲ့ရွေးကောက်ပွဲကျင်းပရေးစတဲ့အချက်ပေါ်အခြေခံပြီးရည်ဘူးရဆွေးနွေးခဲ့ကြတာလို့ပုံမှုခွန်မင်းသိန်းကဆိုပါတယ်။
လက်ရှိမှာတော့စစ်ကောင်စီကအပြည့်ရထိုးထားတဲ့တိုင်းရင်သားလက်နက်ကိုင်9ဖွဲ့နဲ့အပြည့်ရမထိုးထားတဲ့တိုင်းရင်သားလက်နက်ကိုင်3ဖွဲ့တို့ပထမအကြိမ်နဲ့ဒုတိယအကြိမ်ညီညီဆွေးနွေးထားပြီးဖြစ်ပါတယ်အဲ့ဒီတည်းမှာမူပြည်သက်ပါတီ NNSP ကတော့ဒုတိယကြိမ်ဆွေးနွေးခဲ့ခြင်းကမပြည့်ပြည့်သေးတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပါဇယား1ဇယား2နဲ့ပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း1နဲ့3တို့ပါသဘောတူညီချက်တွေကိုနိုဝင်ဘာလ9ရက်နဲ့10ရက်နေ့တို့မှာစစ်ကောင်စီရဲ့ညီညာရေးဆွေးနွေးရေးအပေါ်နဲ့ဆွေးနွေးခဲ့ကြတာပါစစ်ကောင်စီအနေနဲ့လာမယ့်ဒီဇင်ဘာလအတွင်းတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တွေ့ဆုံပြီးညီညာရေးသဘောတူညီချက်တစ်ခုရဖို့မျှော်လင့်နေပေမဲ့နိုင်ငံအနှံ့နီးပါးစီးရေးပြည်ပခါတွေပြင်းထန်လာနေပါတယ်နိုင်ငံရေးလိလာတုံးသက်သူတွေကတော့လက်ရှိမှာဒီမိုကရေစီစနစ်မဟုတ်တဲ့အတွက်စစ်ကောင်စီနဲ့ EU ဆဲပွဲတို့ရဲ့ငြိမ်းချမ်းရေးဆွေးနွေးမှုကနေထွက်လာတဲ့ရလာဟာဒီမိုကရေစီနှိကြရလာတဲ့သဘောတူညီမှုမဟုတ်လို့နိုင်ငံရေးပြဿနာကိုမဖြေရှင်းပေးနိုင်ဘူးလို့ထောက်ပြထားကြပါတယ်။ရှမ်းပြည်နယ်အတွင်းကဖျားပွဲတွေမှာတော့လောင်ကစားဝိုင်းထည့်သွင်းဆော့ကစားလာမှုတွေလည်းတနေ့တခြားများပြားလာနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ကလှုပ်ပါဖျားပွဲကိုအကြောင်းပြုပြီးတော့လောင်ကစားဝိုင်းတွေလည်း၁၀ရက်နီးပါးဖွင့်လှစ်ဆော့ကစားခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။အဲ့ဒီလိုမျိုးလောင်ကစားဝိုင်းတွေမှာဒေသခံအာဏာပိုင်တွေနဲ့လက်နက်ကိုင်အဖွဲ့အစည်းတွေကိုယ်တိုင်လည်းပါဝင်ပတ်သက်နေတယ်ဆိုတဲ့အကြောင်းကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကစုံစမ်းတင်ဆက်ထားပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့နယ်နောင်ပိန်ကျေးရွာအုပ်စုမှရှိတဲ့လောက်ပါဖျားပွဲကိုအကြောင်းပြပြီးလောင်ကစားဝိုင်းတွေဖွင့်လှစ်ဆော့ကစားခဲ့ကြပါတယ်။နိုဝင်ဘာလ9ရက်နေ့မှာကျင်းပတဲ့နောင်ပိန်ကျေးရွာအုပ်စုကလောက်ပါဖျားပွဲကိုအကြောင်းပြပြီးဖျားပွဲမတိုင်ခင်3ရက်လောက်ကြုံပြီးလောင်ကစားဝိုင်းကဖွင့်လှစ်နေခဲ့ပါတယ်။အဲ့ဒီလောင်ကစားဝိုင်းတွေမှာအရက်ဝတ်နဲ့လက်နက်ကင်လူတစုကလာရောက်လုံခြုံရေးယူထားနေပြီးနိုဝင်ဘာလ19ရက်နေ့အထိလောင်ကစားဝိုင်းတွေကဆက်လုတ်သွားခဲ့တယ်လို့လုံချူရင်းအယအမည်မဖော်လိုတဲ့ကြောက်မဲဒေတာခန့်အမျိုးသားတဦးကအခုလိုပြောဆိုထားပါတယ်။ဖျားပွဲမစခင်ကတည်းကသူတို့လောင်ကစားဝိုင်းကလုံနေတယ်။ဖျားပွဲက15ရက်မှပြီးသွားခဲ့ပြီမဲ့လေဒီလောင်ကစားဝိုင်းကမပြီးသေးဘူး။ဖျားပွဲအကြောင်းပြုပြီးတော့လောင်ကစားဝိုင်းပြီးလုပ်တဲ့သဘောပဲ။နောက်ပြီးတော့ဒီအယဝတ်တွေနဲ့လက်နက်ကင်လူတစုကလည်းလုံချူရင်းယူထားတယ်။လောင်ကစားဝိုင်းကတော့20ကျော်ရှိတယ်။အဲ့ဒီလောင်ကစားဝိုင်းတွေကိုလက်နက်ကင်တပ်ဖွဲ့တွေကလုံခြုံရေးယူပေးနေတဲ့အပြင်ဒေသအတွင်းကငွေရှင်တနရှင်တွေစစ်ကောင်စီလက်အောက်ခံမြို့နယ်အုပ်ချုပ်ရေးမှုတွေစုပေါင်းပြီးဖွင့်လှစ်ထားတယ်လို့လည်းဒေသခံတွေကဆက်လက်ပြောဆိုထားပါတယ်။အဲ့ဒီလောင်ကစားဝိုင်းတွေကိုလာရောက်လုံခြုံရေးယူပေးတဲ့အဖွဲ့ကဒေသအတွင်းလှောက်ရှားနေတဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ကဖြစ်တယ်လို့ဒေသခံတွေပြောဆိုထားပေမဲ့လောင်ကစားဝိုင်းတွေကိုလုံခြုံရေးယူပေးတာဟာ၎င်းတို့ရဲ့ policy မဟုတ်တဲ့အကြောင်းတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူပုံမူဖုံးဟန်ကပြန်လည်ပြောဆိုထားပါတယ်။ဘောင်းလောင်းနဲ့မင်းမီမဟုတ်ဒီအဲကျုပ်က policy ကိုတောင်းလောင်းနဲ့မီလည်းသိပွဲလာမယ်ဟောတာဒီပေါ်ကျွန်တော်တို့လုံခြုံရေးယူပေးရတဲ့ဘွယ်ကင်းဆိုရင်လောင်စားဝိုင်းတွေပါခွင့်ပေးဖို့ကျွန်တော်တို့ပြေခိုင်းတယ်လောင်စားဝိုင်းတွေကိုလုံခြုံရေးယူပေးတဲ့ဆိုအောင်ဖြစ်နိုင်တယ်ကျွန်တော်တို့မှာအဲ့လို policy လည်းမရှိဘူးကျွန်တော်တို့နာမည်ကိုဖျက်ရှင်လို့ပြောဆိုနေကြတာပဲထင်တယ်။ပြီးခဲ့တဲ့ရက်ပိုင်းမှာလဲရှမ်းပြည်မြောက်ပိုင်းမန်းရော့တိုင်းနယ်မှာအရက်ဝတ်နဲ့လက်နက်ကင်တပ်ဖွဲ့တွေကလောင်ကစားဝိုင်းတွေကိုလုံခြုံရေးယူပေးထားတာရှိခဲ့ပါတယ်။ဒါအပြင်ရှမ်းပြည်တောင်ပိုင်းမိုးနယ်မြို့နယ်ဟိုနောင်ကျေးရွာနဲ့လွေမြေကျေးရွာဆေးရောင်းပွဲတော်တို့မှာလဲလောင်ကစားဝိုင်းတွေဖွင့်လှစ်ဆော့ကစားနေကြပြီးတော့လုံခြုံရေးယူပေးထားတဲ့လက်နက်ကင်တပ်ဖွဲ့နဲ့လာရောက်ဆော့ကစားတဲ့လက်နက်ကင်တပ်ဖွဲ့တို့ခိုင်ရန်ဖြစ်ပွားမှုတွေကြောင့်ဒေသအတွင်းကရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ကလောင်ကစားဝိုင်းတွေကိုပိတ်တိမ်ဖို့ညွှန်ကြားခဲ့ရပါတယ်။အရင် NLD အစိုးရလက်ထက်မှာပွဲလန်းတပင်တွေကိုလောင်ကစားဝိုင်းတွေနဲ့ဖွင့်လှစ်ခွင့်မရှိခဲ့ပဲအခုစစ်ကောင်စီလက်ထက်မှာတော့ပွဲတိုင်းနီးပါးလောင်ကစားဝိုင်းတွေပါရှိနေပြီးရဲတပ်ဖွဲ့တွေကအရေးယူပေးတာတွေမရှိတဲ့အပြင်လောင်ကစားဝိုင်းတွေကိုတပ်ဆိုင်ရာမြို့နယ်ဦးစီးမှုနဲ့ရဲတပ်ဖွဲ့များထံလိုင်းကြီးပေးပြီးတော့ဖွင့်လှစ်နေကြတယ်လို့သိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်